ထရင်းမာရီကိုဖမ်းဆီးအရေးယူနစ်ရှေ့ထောင်ဒဏ်ချမှတ်တာနဲ့ပတ်သက်ပြီးသတင်းတောက်တွေကသမရဦးသိန်းစိန်နဲ့အမျိုးပညာရှင်တွေတွေ့ဆုံဆွေးနွေးပွဲကျင်းပရာရန်ကုန်မြို့မြန်မာညီညာရေးစင်တာ MPC ရှိမှာအတန်တိတ်ဆန္ဒထုတ်ဖော်ခဲ့ကြတာပါအဲ့ဒီဆွေးနွေးပွဲကျင်းပတဲ့တရားကိုတောင်းတာနဲ့ပဲဒီအရင်တော့ဒီမီဒီယာတွေကတောင်းဆန္ဒကြတယ်ပြည်မှုလည်းပြန်ရအောင်လို့ပြောတာလေဆိုကမှာဆန္ဒပါအဲ့ဒါကတော့မဆက်ဘူးဒီမီဒီယာတွေကလည်းဖြစ်နေတဲ့အတွက်ကျွန်တော်တို့ကမီဒီယာအင်းနေတယ်ဇာတ်အင်းနေတယ်ပေါ်မှာဆိုတော့ဒီကကျင်းနိုင်မှုမကြိုက်ဘူးဆိုတော့ကြောင်းကောက်ွက်တယ်ဆုံးချတယ
उसी तैयार कोई बिभे में मीडिया फिने मुझे सारा मार टीशर्ट दे उस संथारे डॉ एमबीसी अटेंगो पे मुंगे बुलोती आवारे पे मुंगे बुलो बिजाओ चना रुआ पे मुंगे तेरे पुआओ तेरे इधर पड़े पे मुंगे बुला मो टीशर्ने वो चलो पे मुंगे तो ले लाई बा ना ये मुंगे ना โอ้ตามนี่เบิ้มอ่ะจารย์รู้อ่ะดาโหจารย์รู้บาดาพวกพี่ซีเนียร์สว่าจารย์รู้บาดาพวกสุดาจารย์ซีเนียร์โอ้อะสุดาเนี่ยพวกเกลาเสียทีนั้นอ่ะไม่ถูกอ่ะน้ํามาเลยดิบะเท่งไม่ถูกดาโหจารย์จะดาจารย์จารย์ว่าที่แช่เนี่ยจารย์รู้มาดิมาเป้มวยมูโหลจารย์รู้อ่ะเปล่าล่ะเปล่าได้ด้วยจารย์ว่านี่อยู่ยึดตายักขันเลยแช่ให้ตัวได้เลยป่ะโอเคฮะบลูดรีมอยู่เว้ยเนี่ยบลูบลูยูเจเนี่ยดรีมอยู่อ่ะนะเมย์เอ้ยตาม
ကျွန်တော်တို့ကပေးမှုရုံးလို့တရင်ချာပါမြေပြောင်းအခုနေ့ချုံးချက်လာတယ်ဒီနေ့လည်းဒါကျွန်တော်တို့ပရင်းမြူပေါ့ကျူလိုင်လ၁၀ရက်နေ့ကလည်းယူနိုက်တက်ဂျာနယ်ကအမှုဆောင်အရာရှိချုပ်နဲ့တရင်တောက်တွေပြန်လည်လွတ်မြောက်ရေးအတွက်မီဒီယာတမန်တရာကျော်ကမီဒီယာဖြစ်နေမှုရဲ့စာရမ်းမှာတိရှိတ်တွေဝစ်ဆင်ပြီးရန်ကုန်မြို့ရွှေဘုံဇေဒီတော်အရှိတ်ဘတ်မှုအနီးချေသွင်းဖျားကြီးမှာဝိပုစုတောင်းပွ
ကျွန်တော်ကျော်ဇော်ဦးမှာခင်ဗျာ